Good caro, general action client GGL, demo client on MB demo client dot CPP no. Demo client dot CPP so the Kajaro, general Kosa Yome, Ramauzo, Mobama ROS dot H no, ROS had a below now the Kugaro, I was string terame, now the Kugaro. Action library go call up me. Action library so not on Savalo ye, the client client nega symbol action client.h no video kajaro general include ROS1 general package pide general BSA SERVER server tega general demo action mono general yira demo we do a be like the action so I on demo action.h no video terminal state go general jibo do include action library client terminal state.h no ke error program go the car take me easy am lu ne to li be shi me main ne ma character argument factor apilo shi init လုပ်ပါမယ် init c v ပြီးတော့ demo client sorry ဒါ string ဖြစ်ပါတယ် demo client เนาะပြီးလို့ရှိရင်ကျွန်တော်တို့ကဒီ program ကိုရေးတဲ့အခါမှာကျွန်တော်တို့ကဘယ်လိုရေးမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ argument နှစ်ခုလက်ခံမယ် argument နှစ်ခုက go value တစ်ခုလက်ခံမယ်နောက်တော့အချိန်ကိုလက်ခံမယ်အဲ့တော့နှစ်ခုယူရမှာပေါ့နော်ပြီးလို့ရှိရင်သတ်မှတ်တဲ့အဲ့ဒီအချိန်အတွင်းမှာ go ကမပြီးဘူးဆိုလို့ရှိရင်go ကို client ကနေ server စီပို့တဲ့အချိန်မှာအဲ့ဒီအချိန်တစ်ခုကိုစောင့်မယ်အဲ့ဒီအချိန်တစ်ခုမှာမပြီးဘူးဆိုလို့ပြီးလားမပြီးလားစစ်ဆေးမယ်မပြီးဘူးဆိုရင်တော့ client ဘက်က print လုပ်မယ်ရက်ဆိုင်မှာပေါ့နော်ညှင်းဆန်လိုက်မယ် okay ဟုတ်ပြီအဲ့ဒါဆိုရင်အရေးကြီးတဲ့အပိုင်းတွေကိုစပြီးတော့ကြည့်ထားစေချင်တယ်အဲ့တော့ if ဒါကတော့မထူးဆန်းပါဘူး argument ကိုယူမယ် argument ကိုစစ်ဆေးမယ်သုံးခုမရှိလို့ရှိရင်เนาะသုံးခုမရှိလို့ရှိရင်လည်းဘာညာလေးပြလိုက်မှာပေါ့လေเนาะ ROS info ဆိုပြီးတော့ကျွန်တော်တို့ကဘာပြမလဲဆိုတော့ usage ပြမှာ sorry usage ROS info မဟုတ် ROS warning ပေးလိုက်မယ်တို့ရ warning ပေးလိုက်မယ်US sorry terminal တွေမှာ usage တွေပြတဲ့ဟာမျိုးလေအဲ့လို usage ဆိုပြီးပြလိုက်မယ်ဒီ demo client ဆိုတဲ့ဟာကို run တဲ့အချိန်မှာဒီမှာ GOAL go တစ်ခုထည့်ရမယ်ပြီးတော့ time ပေါ့နော် time to print နော် in second ပေါ့နော် second နဲ့ပြရမယ်ထည့်ပြီလို့ပြောတာ second နော် second ပေါ့နော်အဲ့ဒါဆိုရင်user ကဲ error တက်သွားရင်ဒီ program ဒီမှာ terminate ဖြစ်သွားရင်သိမှာပေါ့နော် return -1 ဆိုပြီး program ကိုဒီမှာရှက်လိုက်မယ် okay အဲ့တော့သုံးခုပြည့်တယ်ဆိုရင်တော့ဘာမှမဖြစ်ဘူးဗျာကဲအဲ့တော့ action library မှာကျွန်တော်တို့ symbol action client ကိုကျွန်တော်တို့သူ့ type ကလေးကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ရဲ့ custom type လေးပဲဗျာအဲ့တော့ demo ကျွန်တော်တို့ရဲ့ custom type ဒီ demo server package တွေဖြစ်ပါတယ် SERVER demo server မဟုတ်ဘူး BSA server package တွေဖြစ်ပါတယ်ပြီးတော့ demo action ဖြစ်ပါတယ်အဲ့တော့ဒီ demo ACDION action ဖြစ်ပါတယ်เนาะအဲ့တော့ AC ဆိုပြီးတော့ကျွန်တော်
action name ပေးမယ် action name တော့မှားလို့မရဘူးအဲ့တော့ server ဘက်မှာဘာနာမည်ပေးထားခဲ့လဲကျွန်တော်မမှတ်မိတော့ကြည့်မယ် server ဘက်မှာdemo action ဖြစ်ပါတယ်เนาะ server ဘက်မှာ demo action ဆိုတော့ကျွန်တော် demo action လို့ပဲရေးလိုက်မယ် demo ACDI1 action demo action ပြီးတော့ true လို့ရေးလိုက်မယ် true ဆိုတာဘာလဲဆိုတော့ကျွန်တော် comment မှာပြန်ပြောစီလိုပါတယ်အဲ့တော့ကျွန်တော်ခု wait for server ဆိုပြီးတော့เนาะသူကအောက်မှာ wait for server method ကိုခေါ်မယ်ဆိုတော့အဲ့ဒီကောင်ကဟို server မရှိမချင်းရက်နေမှာเนาะဟို blocking function ကြီးဖြစ်တယ်အဲ့တော့ဘယ်တက်နိုင်မလဲ server မှမရှိသေးတယ်စောင့်အောင်ပေါ့เนาะအဲ့တော့ waiting for action server ဆိုတဲ့ဟာကို message လေးပေးလိုက်မယ် action server ဆိုပြီးတော့เนาะ message လေးပေးလိုက်မယ်เนาะပြီးရင် ac.wait for server เนาะ action server တက်မလာသေးတဲ့၍เนาะ action client ဒီနေရာမှာပဲ login ဖြစ်ပြီးတော့ရက်နေပါလိမ့်မယ်เนาะဒါလေးကိုသတိထားစီလိုပါတယ်အောက်က program တွေအလုပ်လုပ်မှာမဟုတ်ပါဘူးသူဒီ server ရှိမှာပဲ server တော့မှနေချင်းတူတဲ့ action server ရှိမှာပဲသူဒီအလုပ်လုပ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ goal လေးတစ်ခုတည်ဆောက်ရအောင်ဟို action ဟို server မှာတော့ကျွန်တော်တို့ feedback နဲ့ result တွေတည်ဆောက်ပြီးပို့ပေးတယ်ဗျဒီခါကျွန်တော်တို့ goal တည်ဆောက်အောင်ပါနော် goal တည်ဆောက်မှာဆိုတော့ PSA server ရ goal type တစ်ခုကိုကျွန်တော်တို့ဆွဲထုတ်လိုက်မယ်အဲ့တော့ demo ACDI1 action sorry demo action မဟုတ်ဘူး demo GOA ရဲ့ goal เนาะပြီးတဲ့အခါကျတော့ GOA ရဲ့ goal dot ဘာလဲ goal ကိုကျွန်တော်တို့ဘာနာမည်ပေးခဲ့လဲတစ်ချက်သွားကြည့်မယ် COUND count ပါ goal dot COUND count is equal to a to I ဆိုတာဘာလဲသိချင်မိတ်ဆွေတို့စာအုပ်ပြန်လမ်းပါဗျကျွန်တော်တော့မေ့တော့ and argument 1เนาะကျွန်တော်တို့ပထမ argument ကို goal ကိုယူမယ်လို့ပြောတဲ့အတွက်ကြောင့်1ကိုယူတယ်ဒုတိယ argument ဆိုရင်တော့2ပေါ့เนาะအဲ့တော့ ROS info sending goal ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ် sending GO ရဲ့ goal ဆိုပြီးတော့เนาะ goal နဲ့ကျွန်တော်တို့ print time of the time နဲ့ကျွန်တော်တို့ထည့်မယ်ဗျာနောက် percent d and n preen argument ဟိုဒုတိယ argument ပေးလိုက်တဲ့ကောင်ကိုကျွန်တော်တို့ပြန်ရေးရအောင်เนาะ print time of เนาะ percent d နဲ့ကျွန်တော်တို့ပြန်ပြီးတော့ရေးလိုက်မယ်အမှားဘာတွေထည့်မလဲဆိုတော့ပထမအကောင်ဒီ go dog cound count ဖြစ်ပါတယ်ဒုတိယအကောင်ဒီ a to I argument factor 2ရဲ့2ကိုကွင်းလို့သွားလာမယ် argument factor 2ဖြစ်ပါတယ် a to I ဆိုတော့ရပြီကွင်းဆိုရပြီဟုတ်ပြီเนาะ argument factor 2ရပြီပြီးရင်ကျွန်တော်တို့ပို့လိုက်တော့မယ် go ပို့တာလေးကတော့လွယ်ပါတယ် send go ဆိုပြီးတော့ go object လေးကိုထည့်ပြီးလို့ရပါတယ်เนาะအဲ့တော့ကျွန်တော်တို့ပြီးလို့ရှိရင်ဟိုသူ့ရဲ့ဟိုကျွန်တော်တို့ပေးလိုက်တဲ့ go ကို server ကလုပ်တာပြီးလားမပြီးလားကျွန်တော်တို့ check လို့ရတယ်ဘယ်လို check မလဲဆိုတော့ကျွန်တော်တို့ boolean တန်ဖိုးလေးတစ်ခုယူလိုက်မယ်status လို့ရေးမှာ status လို့ရေးလိုက်ရဒီ US status ပေါ့နော်action server ကို wait for result ဆိုပြီးတော့ကျွန်တော်တို့အချိန်ပေးလိုက်မယ် wait for result result ဆိုပြီးတော့ ROS duradi1 duration เนาะပြီးတော့ ADI လောင်းမယ်ပြီးရင် ARGV argument factor 2ပေါ့เนาะအဲ့ဒီအချိန်ကျွန်တော်တို့ duration အဲ့ဒါလောက်ကိုကျွန်တော်တို့စောင့်မယ် second နဲ့ပြထားတယ်เนาะ second နဲ့ကိုကျွန်တော်တို့
integer ပြောင်းလိုက်မယ်ပြောင်းပြီးလို့ရှိရင်ရပြီကျွန်တော်တို့ဒါကို9 state ကိုကျွန်တော်တို့အဲ့ဒီလောက်အချိန်ထိကိုကျွန်တော်တို့စောင့်မယ်ဒါစောင့်သူလည်း blocking function ပဲ block ထားမှာเนาะသူစောင့်နေတဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ client တွေအလုပ်မလုပ်เนาะအဲ့လိုစောင့်လို့မှအခုကဲအချိန်နေမကောင်းဘူးဆိုတော့ CANC ရဲ့ cancel ကြီးကိုကို cancel ကိုလုပ်ပလိုက်မယ်ဒါပါပဲเนาะ program တော့ဒါပါပဲဒါပေမဲ့ဒီမှာနည်းနည်းလေးဆက်ရေးအောင်မယ်တကယ်မို့အဲ့ဒီအချိန်တွင်းမှာမပြီးခဲ့ဘူးဆိုရင်ပြောချင်တဲ့သဘော program သဘောအရပြောရမယ်ဆိုရင်တော့state က true ဖြစ်နေမယ်ဆိုလို့ရှိရင် cancel ကိုလုပ်မှာပေါ့နော် cancel ကိုလုပ်မှာဆိုတော့အဲ့တော့ထပ်ရေးအောင်မယ် if f finishမဟုတ်ဘူးဒီ state true ဖြစ်လာခဲ့မယ်ဆိုလို့ရှိရင်no ACDI1 action library symbol client go st go state ပေါ့နော် go state state က state လို့ပဲမှတ်လိုက်မယ်နော်ပြီးလို့ရှိရင် ac.get state ဆိုပြီးတော့ကျွန်တော်တို့ state ကိုပြန်စုံစမ်းလိုက်မယ် .get state state ပေါ့နော်အဲ့ဒါဆိုရင် action server က state ကိုပြန်ပေးလိမ့်မယ်ဘယ်လိုပြန်ပေးမှာလဲဆိုတော့ ROS wiki မှာသွားကြည့်ပါ set တူပါလို့ဖြစ်ပါလိမ့်မယ်နော် ROS info ဒီမှာတော့ကျွန်တော်တို့က action ပြီးဆုံးသွားပြီလို့ရေးလိုက်မယ် action FINISHED action finish နော်ပြီးလို့ရင် state ကို to string ပြောင်းပြီးတော့ကျွန်တော်တို့ထည့်ပေးလိုက်မယ်အဲ့ဒီကောင်ကမှ c string ပြန်ပြောင်းမယ်ကျွန်တော်တို့က c 3တော့ဟုတ်ပြီဒါဆိုရင်ရပြီပြီးရင်တော့ finish ဖြစ်သွားပြီဆိုတော့ကိုရည်ချက်အောင်မြင်သွားပြီဆိုတော့ cancel ကိုနောက်ထပ်ကိုတွေတော့ cancel လုပ်ပေးလိုက်တော့မယ်เนาะဒါကတော့အရင်ပေါ့ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ကလုံမပြီးမြောက်ဘူးဆိုတဲ့ဟာလေးကျွန်တော်တို့ထည့်ပေးမယ် ROS info ACDI1 action did not finish before the time out เนาะအချိန်မကုန်ခင် program မပြီးဘူးဆိုတဲ့ဟာလေးပါเนาะပြီးလို့ရှိရင်တော့ return 0 return 0ဆိုပြီး program ကိုတင်လိုက်မယ်ကြပြန်စစ်ကြည့်အောင်ဟုတ်ပြီနော်ဒီမှာ argument ရှိမရှိဆက်ထားတယ်ကျွန်တော်တို့ go ကိုယူမယ် go ကိုယူပြီးတော့character နဲ့ integer ဖြစ် go count တွေကိုထည့်ပေးလိုက်မယ်ပြီးရင် sum go ဆိုပြီးပို့လိုက်မယ်နော် sum go ဆိုပြီးပို့လို့ပထမဆက်ချင်း action client ပြီးတာနဲ့ action server ကိုစောင့်နေ wait for server ဒီ blocking function ဖြစ်တယ်ဆိုတာသတိပြုပါBLOCKING blocking function ဖြစ်တယ်ဆိုတော့သတိပြုပါပြီးတဲ့အခါကျတော့ဒီ wait for result ကလည်းblocking ပဲသူကတတ်မှတ်ပြီးအချိန်လေးပေးထားပြီးရင်သူက wait for result ဆိုရင်သူကအဲ့ဒီအချိန်ကိုသူစောင့်နေမှာပေါ့နော် BLOCKING blocking เนาะအဲ့ဒီအချိန်ဥပမာ60 second ပေးထားမယ်ဆိုလို့ရှိရင် second 60သူစောင့်နေမယ်เนาะ second 60ထိဟိုဘက်က action ပြန်လာ result ပြန်လာတာကိုသူနားထောင်နေမယ် result ပြန်မလာလို့ရှိရင်တော့ဒါကိုသူက cancel လုပ်လိုက်မယ်လို့ပြောတာပေါ့နော်တခြား feedback တွေယူပြီးသုံးလို့ရတယ်ရှိတယ်ဒါပေမဲ့ဒါပထမအဆင့်နေနဲ့လွယ်အောင်လုပ်ပါတကယ်မို့ state က true ဖြစ်မယ်ဆိုရင်ပြောချင်တာ wait for result က set ဆိုတဲ့ကောင်ကိုပြန်ပေးပြန် set ဖြစ်လာတာနဲ့နောက်ဒီကောင် true tempo ကိုပြန်ပေးလိုက်မယ်เนาะ set ဖြစ်လာမှာဖြစ်မယ်ဆိုရင် true ပေးမယ်မအောင်မြင်ဘူးဆိုရင် false ပေးမယ်state ကြတော့အဲ့လိုမဟုတ်ဘူး set ဖြစ်လာမယ်ဆိုရင် set ဆိုတဲ့ string စာကြောင်းတစ်ကြောင်းပြန်ပေးမယ်စလုံးကြီးတွေနဲ့ပဲရေးရတာဟို set မဖြစ်ဘူးဆိုရင်တော့ fail လာပါလားမသိကျွန်တော်အဲ့ဒါမေ့သွားပြီဗျအဲ့တော့အဲ့ဒီကောင်ပြန်ပေးရမယ်အဲ့ string ကိုကျွန်တော်တို့ဒီမှာရေးပြီးတော့ပေါ်ပြလိုက်မယ်အဲ့တော့ကျွန်တော်တို့အခုဒီ cmake clicks မှာကျွန်တော်တို့ copy ကူးပြီးတော့ထည့်အောင်အဲ့တော့လွယ်တကူပဲ copy ပဲကူးထည့်လိုက်မယ် add executable ဆိုတော့client ပေါ့ client client เนาะ client demo client client နောက်တော့ dependency လဲသူ့အတိုင်းပဲပြန်ရေးမယ် control C control V client client เนาะပြီးတော့ဒီကောင်းအောင်လည်းဒီတိုင်းပဲပြန်ရေးမယ် control C
ကဲပြီးတော့ combine လုပ်ကြည့်အောင်combine လုပ်ကြည့်မယ်ဆိုရင် cd ROS judo ကဲ kin workspace တွေသွားမယ် make လုပ်ကြည့်အောင်Okay အဲ့ဒါဆိုရင် programmer အမှားရှိတယ်အခါကျတော့ ANT ဖြစ်နေတယ် ANT မရှိပါဘူး INT ပဲရှိပါတယ် INT ဟုတ်ပြီနောက်တစ်ခါ combine လုပ်မယ် C double plus နဲ့ကတော့ကုတ်ရေးတဲ့အချိန်ကြာပါတယ် Python နဲ့ကတော့မြန်ပါတယ် send go ဆိုတော့ semicolon ဖြစ်ရမယ့်နေရာမှာ colon ဖြစ်နေတယ်အဲ့တော့ကျွန်တော်cancel လုပ်တဲ့နေရာဒီ cancel go မှာဟုတ်ပါတယ်เนาะကဲနောက်တစ်ခါ combine လုပ်မယ်ဟုတ်ပြီ compilation အဆင်ပြေသွားပြီအဲ့တော့ကျွန်တော်စမ်းကြည့်အောင် ROS go ပါနောက်တစ်ခုက server ကိုစ run မယ်client ကို run ကြည့်မယ် ROS run ပြီးတဲ့အခါကျတော့ကျွန်တော်ရဲ့ BSA server ထက်က demo client ကိုအရင် run မယ်ဒါဆိုရင် usage လာပြနေတယ်ကျွန်တော်လောသွားတယ်နောက် go နဲ့ time to print ကိုမမှတ်ထားလိုက်ရဘူးအဲ့တော့ကျွန်တော်နောက်တစ်ခေါက်ပြင်ရေးမယ်ဒီမှာ go ကိုကျွန်တော်ဘယ်လောက်ပေးမလဲ100ပေးမယ်ပြီးတော့ time ကိုဘယ်လောက်လဲ time ကို50 second ထဲမှာပြီးပါမလားအဲ့ဒါကိုကျွန်တော်ကြည့်မယ်เนาะပို့လိုက်ပြီwaiting for server တဲ့ဒီမှာသူရက်နေတယ်ဘာလို့ရက်လဲကျွန်တော် server မဖွင့်ရသေးဘူးလေအဲ့တော့ ROS run BSA server တွေက demo server ကိုဖွင့်လိုက်မယ်เนาะdemo server ကိုဖွင့်ပြီးကျွန်တော်ပြန် run ကြည့်မယ်အဲ့တော့ကျွန်တော်တို့စမ်းကြည့်အောင် server ကို run မယ်ပြီးတဲ့အခါကျတော့ကျွန်တော်ဒီ client ကို run ပြီးတော့ကျွန်တော်100အထိရှည်ခိုင်းလိုက်မယ်ဗျာအချိန်50ထဲမှာရှောင်းနိုင်လားမရှောင်းလို့ကြည့်မယ်ဒါဆိုရင်ဒီမှာ go 100ရပြီเนาะဟုတ်ပြီအဲ့ဒါဆိုဒီအချိန်မှာ topic တွေကိုစစ်လဲရတယ်ဒါပေမဲ့ထားလိုက်တော့သူတို့ရဲ့လုံဆောင်ချက်ကိုပဲစစ်မယ်စက္ကန့်50အတွင်းမှာဒီကောင်100အထိကောက်လုပ်တာပြီးသွားသလားကိုကျွန်တော်သိချင်တယ်Okay ဒါဆိုရင် action finish ဖြစ်သွားပါတယ်เนาะ finish callback တွေကိုရောက်သွားတယ်server ရောဒီဘက်က client ရော function တွေကိုရောက်သွားပါတယ်เนาะအဲ့ခါကျတော့အခုနောက်တစ်ခါဒါဆိုရင်1000ရော1000เนาะ1000ထိရီခိုင်းလိုက်မယ်အချိန်50ပဲပြီးမယ်ဒါဆိုရင် go ကိုရသွားပြီ server ဒီချက်ချင်းလုပ်ပြီးအခုကြီးတွက်နေပါပြီเนาะအခု demo action တွေက feedback ကိုကြည့်အောင်နော်98 89ကြီးနေပါတယ်သူဒါ feedback ကိုသူပြန်ပေးနေတာပါအဲဒါကြောင့် topic နီလန်နဲ့ကျွန်တော်တို့ feedback ကိုရနေတာပါတကယ်တော့တစ်စက္ကန့်မှာ9ချိန်ပဲခုန်ခိုင်းတာဖြစ်တဲ့အတွက်1000ဆိုတဲ့ဟာကိုရောက်မှာမဟုတ်ပါဘူး9ချိန်ခုန်အခုကကျွန်တော်တို့90စက္ကန့်ဆိုတော့250အချိန်250လောက်ထိပဲပြီးနိုင်ပါတယ်ခံမှန်းအဲ့တော့1000လို့မရနိုင်ဘူးတော့250မှာရပ်သွားပါပြီเนาะ